channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့အမွေးနေ့စုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုအကျိုးစိုးလိုက်ပါတယ်ဒီနေ့အောက်တိုဘာလ26ရက်နေ့ကတော့ Terminator The Nemesis စကားနဲ့အတူကမ္ဘာကျော်လာတဲ့အင်္ဂလိပ်အမျိုးသမီးတယောက်ဆောင် Emilia Clarke ရဲ့အသက်34နှစ်ပြည့်အမွေးနေ့ပဲဖြစ်ပါရှင် Emilia နာမည်အရင်းကတော့ Emilia Isso Buffy Mia Rose Clarke ဖြစ်ပြီးတော့သူကို1986ခုနှစ်အောက်တိုဘာလ26ရက်နေ့လန်ဒန်မှာမွေးဖွားခဲ့တာဖြစ်ပါတယ်အီမီလီယာကတယောက်ဆောင်လောကကို2009ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးတော့ Crisis Attack စကားမှာစတင်တယောက်ဆောင်ခဲ့ပါတယ်။အဲဒီနောက် Game of Thrones series, Terminator Genesis, Solo, A Star Wars Story, Side Limited စကားတွေမှာလည်းတယောက်ဆောင်ခဲ့တာဖြစ်ပါတယ်။အီမီလီယာကကြောင်ရတဲ့တယောက်ဆောင်မှုတွေကြောင့်အကောင်းဆုံးအမျိုးသမီးဆုပါဝင်စုပေါင်း12ဆုအထိသိမ်းပိုက်နိုင်ခဲ့ရတယ်ဖြစ်ပါတယ်ရှင်။ Happy Birthday to you. Happy BirthdayHappy birthday, happy birthday, happy birthday to you. Happy birthday, Emilia. ဒီနေ့ချောက်တဲ့မွေးနေ့လေးကစပြီးတော့နောက်နေ့တွေများစွာအမင်းနဲ့မင်းသမီးတို့အဖြစ်နဲ့ဆက်လက်ရည်တည်နိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်းတောင်းပေးလိုက်ပါရှင်ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်ဝင်းနေစုမနာရီပြဖို့ခြင်းနေဆိုရင်တော့တောင်းဆိုလိုသည့်နေရတောင်းဆိုလိုသည့်အမည်နေရလေးစာဝင်းနေရှင်ရဲ့အမည်နေရလေးစာအသက်အလားတူငါးပုံလုံးနဲ့အတူ Star Channel Facebook Page Messenger မှာအားရောက်တောင်းဆိုနိုင်ပါတယ်ရှင့်ဝင်းနေစုမနာရီကိုအချက်လက်ပြည့်စုံသွားနဲ့ဝင်းနေမရောက်ခင်၃ရက်အလိုကြိုတင်ပြဖို့ကြဖို့လေပရိသတ်များအားလုံးကိုမိသားခံကြပါတယ်ရှင်ဒီနေ့မှအားရောက်တဲ့ဝင်းနေရှင်များအားလုံးပဲနှစ်ဝင်းနေကစပြီးတော့နောက်နေ့တွေများစွာရွှေရွှေနဲ့ထပ်တန်းနိုင်ပါစေလို့ Star Channel ကနေပြီးအဆုမကောင်တောင်းပေးလိုက်ပါတယ်ရှင်